ခမန်းစီတန်ဖိုး 1.8 ဘီလီယံတန်ဖိုးရှိတဲ့မြမတရေကြီးထွန်းမြင့်လက်ရဲ့ပိုင်ဆိုင်မှုတွေကိုထိုင်းနိုင်ငံရဲ့မျိုးပြရဲတပ်ဖွဲ့ဘူရိုနဲ့မူရစ်စေဝါထိန်းချုပ်ရေးဘုတ်ဖွဲ့မှချိတ်ပိတ်သိမ်းဆည်းလိုက်ပါတယ်။ဦးထွန်းမြင့်လက်ရဲ့မူရစ်စေဝါရောင်းဝယ်ဖောက်ကားမှုကွန်ရက်ကိုစုံစမ်းဖော်ထုတ်ထားပြီးပိုင်ဆိုင်မှုတွေကိုချိတ်ပိတ်ပြီးဖြစ်ကပူးတွဲစုံစမ်းစစ်ဆေးမှုတွေကိုတိုးချဲ့လှုပ်ဆောင်သွားဖို့လည်းရှိနေတာပါ။တရားရေးဝန်ကြီးဆွမ်ဆက်ထက်ဆူတင်ရဲ့ပြောကြားချက်အရဦးထွန်းမြင့်လက်ရဲ့အမှုဟာအာဏာပိုင်တွေက2019ခုနှစ်ကတည်းကစုံစမ်းစစ်ဆေးနေတဲ့အမှုနှစ်ခုအနက်တစ်ခုဖြစ်တယ်လို့ဆိုပါတယ်။မြို့ပြရဲတပ်ဖွဲ့ဖြူတို့ရဲ့ဒုတိယအကြီးအကဲရဲတပ်ဖွဲ့ဗိုလ်ချုပ်မှူးကြီးကတော့အရာရှိတွေဟာမြမတတိကြီးရဲ့ဗန္ဓာရေးဆိုင်ရာလွှဲပြောင်းမှုတွေကို2019ခုနှစ်ကတည်းကခြေရခံစုံစမ်းခဲ့တယ်လို့ပြောပါတယ်။မျိုးပြရဲတပ်ဖွဲ့အနေနဲ့အခုအခါမှာပိုင်ဆိုင်မှုတွေကိုတင်ဆက်ထားကြအောင်အစီရင်ခံစာတရက်ကိုငွေရစေဝါတိုက်ဖြတ်ရေးဘူရိုထံသို့ပေးပို့ထားပြီးအဲ့ဒီလိုတင်စီထားတဲ့ပိုင်ဆိုင်မှုတွေထဲမှာငွေသားတွေကားတွေနဲ့အစိမ်းခံပစ္စည်းတွေဟိုတယ်နဲ့အပန်းဖြေရိပ်သားတွေပါဝင်ပြီးဘဏ်ငွေ 1.8 ဘီလီယံတန်ဖိုးရှိတယ်လို့သိရပါတယ်ဦးထွန်းမြင့်လက်ရဲ့ပိုင်ဆိုင်မှုတွေကိုတင်ဆက်လို့မရနိုင်ပါကသူ့ရဲ့အခွန်ဆောင်မှုမှတ်တမ်းတွေနဲ့အခြားလမ်းကြောင်းတွေကရရှိတဲ့ဝင်ငွေတွေကိုပြန်လည်ဖော်ထုတ်သွားမယ်လို့ရဲတပ်ဖွဲ့ကပြောပါတယ်အသက်53နှစ်အရွယ်မြန်မာနိုင်ငံသားမူရစေဝါရောင်းသူဦးထွန်းမြင့်လက်ကိုစက်တင်ဘာလအတွင်းမှာထိုင်းနိုင်ငံသား၃ဦးနဲ့အတူဖမ်းဆီးရမိခဲ့တာပါသူဟာမြန်မာစစ်ကောင်ဆောင်မင်းအောင်လှိုင်နဲ့နီးကပ်တဲ့ဆက်ဆံရေးရှိပြီးမြန်မာစစ်တပ်အတွက်လိုအပ်တဲ့အရာတွေကိုဝယ်ယူပေးလျက်ရှိသူဖြစ်တယ်လို့လည်းထိုင်းရဲတပ်ဖွဲ့ကပြောပါတယ်အခုအချိန်မှာတော့ထွန်းမြင့်လက်ဟာမူရစေဝါရောင်းဝယ်ဖောက်ကားမှုငွေကြေးခွာခြားမှုတွေနဲ့တရားရင်ဆိုင်ရတော့မှလည်းဖြစ်ပါတယ်ဦးထွန်းမြင့်လက်နဲ့အတူဖမ်းဆီးခံခဲ့ရတဲ့ထိုင်းနိုင်ငံသား၂ဦးကလည်းဖမ်းဝရမ်းထဲမှာအမည်ပါဝင်သူတွေဖြစ်နေတာပါထိုင်းအရေးဝင်ကြီးမစ္စတာဆွမ်ဆက်ကဝင်ကြီးဌာနအနေနဲ့ချိတ်ပိတ်တင်ဆက်မိတဲ့ဦးထွန်းမြင့်လက်ရဲ့ပိုင်ဆိုင်မှုတွေအနက်က25ရာခိုင်နှုန်းကိုရဲတပ်ဖွဲ့ကိုစုချီးမြှင့်မှာဖြစ်ပြီးနောက်ထပ်5ရာခိုင်နှုန်းကိုတော့တတိကြီးကိုဖမ်းဆီးနိုင်ရေးအတွက်ပါဝင်ပေးခဲ့တဲ့သတင်းပေးတွေကိုချီးမြှင့်ပေးသွားမယ်လို့ပြောကြားခဲ့ပါတယ်